พระญาติศิโคบีဆိုလို့ရှင်ကိုနှစ်ဖူးကကျမ်းမော်တိုက်နေတာဖြစ်ပေမဲ့လို့ဖရာရဲ့ခြေဗမိုးပေါ်မှာငါဥတိုင်းနေရတယ်လို့ဆိုပြီးတော့စိတ်ထဲကရှင်မန်းပြီးတော့အဲ့လိုရှိခိုးမယ်ဆိုရင်ကောသလမင်းကြီးရှိခိုးလို့ရတယ်ကုသိုလ်မျိုးကိုမှလည်းရပါပြီလို့ဒီလိုပြောရလဲလို့ဆိုရင်စိတ်ဟာကြည်နှုတ်မှု ဖြစ်လာမယ်ပြိဋိဘံသံဃိတာဖရာပဲဖြစ်စေတတ္တောတိကျဖရာရှင်မှာပဲဖြစ်စေတိဋ္ဌံတေနိဗ္ဗုတေစေဝသမေစိတ်တေတမံဖလံဆိုတဲ့စကားရှိတယ်တတ္တောတိကျမြတ်စွာဘုရားကိုရှိခိုးတာပဲဖြစ်စေပြိဋိဘံသံဃိမြတ်စွာဘုရားကိုရှိခိုးတာပဲဖြစ်စေ စိတ်ထချင်းတူညီစွာထားပြီးတော့ရှ िख ိုးနိုင်လို့ရှိရင်တမေစိတ်တွေတမန်ဖလံစိတ်တူလို့ရှိရင်အကျိုးတရားလည်းတူတယ်လို့ဒီလိုခေါ်ထားရှိတယ်เนาะဒါကြောင့်မလို့ကောသလမင်းကြီးဖျားရှ िख ိုးသလိုဖျားရုပ်ွားတော့ပဲဖြစ်စေသုံးဖို့စိတ်နဲ့မှိုင်းပြီးဖြစ်စေဖျားကိုဥချပြီးဆိုတဲ့အခါမှာဖျားရဲ့ခြေထောက်ကိုနှစ်ဖူးနဲ့တိုက်ပြီးဥချရတယ်လို့စိတ်ထဲမှာအာယုံယူပြီးတော့ဥချတဲ့နေပေါ့ ဒီလိုဆိုတာပေါ့เนาะအဲ့ဒါလို့ဥချလိုက်ရလို့ရှင်စိတ်ထဲမှာဖြစ်ရတဲ့တရားစွမ်းအားတွေဟာအင်တာမကြီးမှာအင်တာမကြီးမှာလို့မိမိတဏ္ဍာမှာဖြစ်လိုက်တဲ့ကုသိုလ်ရဲ့အရှိန်အဟောဟာလဲအင်တာမအစွမ်းထက်တယ်လို့ဒီလိုပြော